စစ်တပ်ကအာဏာသိမ်းတဲ့လှုပ်ရက်ဟာတကယ်တမ်းဟာဒီတရားခံသည်စစ်တပ်တင်မကတော့ပဲနဲ့ဘာသာရေးဆရာတွေပါအနောက်ကပါနေတယ်ဆိုတာကောင်းကောင်းတွက်ချက်ယူလို့ရတယ်မှတ်တမ်းမှတ်ရတယ်ရှိတဲ့အတွက်ကောက်ချက်ချလို့ရတယ်အဲ့တော့သာသနာမှာမှိုင်းသွင်းလာတဲ့လုပ်ငန်းစဉ်ကိုပြန်ကြည့်မယ်မဘာသာလုပ်ငန်းစဉ်ပေါ်လာတယ်ဦးသိန်းစိန်2010 2008ဖွဲ့စည်းပုံအတီးပြုတ်ပြီးတာနဲ့အတူစစ်အစိုးရတွေမှအသွင်ပြောင်းဦးသိန်းစိန်ဖြစ်လာဒကမိုက်ဒေါ်ဆန်းစုကြည်ကိုဂျားဖြတ်ရွေးကောက်ပွဲမှာလွတ်ကပ်ပြီးမှ2012အဲ့ဒီမှာနဲ့အတူပဲသူတို့ရဲ့ဒုတိယပလန်အနေနဲ့ဒီမိုကရေစီအုပ်စုတွေကိုရောင်ပြဟန်ပြလေးပဲပေးမယ်ကဘာကိုလိန်လေလှည့်ပြားဖို့အတွက်ကဘာကလက်ခံအောင်လို့ဒီမိုကရေစီလမ်းကြောင်းပေးမယ်အကယ်၍များတစ်ဖက်ကနိုင်သွားရင်ငါတို့ကဒီဟာကိုဘယ်လိုအုပ်မလဲဆိုတဲ့ပလန်နဲ့မဘာသာဆိုပြီးမွေးထုတ်လိုက်တယ်မဘာသာမွေးထုတ်ရအောင်လဲအမျိုးဘာသာသာသနာဆိုပြီးမှသူတို့တွေရဲ့ state sponsor တွေနဲ့ကောင်းကောင်းအင်အားကြီးထွားအောင်ခုနဖုန်ကြီးတွေကိုလာဘတက္ကရာတိလောကပိုက်ကွန်ထဲမှာထည့်ထားပြီးတော့မှဖုန်ကြီးတွေကိုပိုက်ဆံနဲ့လာဘနဲ့မြားတယ်တိလောကကြော်ကြားမှုတွေနဲ့မြားတယ်တက္ကရာဘူဝပူဇော်ပေးဒီဟာပူဇော်ပေးနာမည်ကြီးအောင်အဲ့တော့အရေးချင်းမရှိပါပဲနဲ့အရေးချင်းရှိအောင်မြောက်တင်ပေးပြီးတော့မှသူတို့ရဲ့ပိုက်ကွန်ထဲကိုကျုံသွင်းပြီးတော့မှခိုင်းတာလောက်ကြရတဲ့ဘဝဖြစ်အောင်စစ်အစိုးကစစ်မိတ်ဆာပပဆက်ဆက်အကြံနေနဲ့သူတို့တွေလောက်ခဲ့တယ်ဆိုတာသမိုင်းထောက်ထားရလဲထောက်ထားရလားရှိတယ်ကောက်ချက်လဲချလို့ရတယ်ဒီလိုနဲ့ပဲမာသတ်တဖွဲ့စည်းပြီးတော့မှဗမာပြည်ကဘာတီသွေးစစ်ကြုံဘဝစစ်မိသားစုစစ်အဆွေမျိုးဝတာလင်အုပ်ဆိုးရမယ်ဆိုတော့မဟာစီမံကိန်းကြီးနဲ့ဦးနေဝင်လက်ထက်ကရင်စခဲ့တဲ့ငါဆွေငါမျိုးကောင်းစားရေးရတယ်ခုချိန်นี่သူ့မြည်တဲ့ဘီလီယံချီချမ်းသာပြီခုချိန်นี่လည်းတိုင်းပြည်နဲ့ပြည်သူအပေါ်တစ်စက်ကလေးမှမေတ္တာရှိတာမဟုတ်အဲ့တော့ဒီလိုနဲ့စစ်ဆိုးရတဲ့သူတို့တွေရဲ့မဟာဗျူဟာအထက်မှာသာသနာကိုခြတုံးသာသနာကိုခုတုံးလုပ်ဒီသာသနာကိုခုတုံးလုပ်တာကိုခုတုံးလုပ်မှန်းသိရနဲ့ကိုယ့်ရဲ့ကြော်စောမှုကိုယ့်ရဲ့လက်လာပါရမှုနဲ့သူတို့တွေနဲ့ပင်ပြီးပေါင်းပြီးတော့မှလုပ်နေကြတဲ့တန်ဃာတွေအဖွဲ့စည်းတွေကိုဒီနေ့ဆိုလိုချင်တာကဆွမ်းစံတွေကြက်ချီးများဆိုမှဦးဇင်းကဒီလိုပဲပြောရတာအဲ့တော့သာသနာဟာအဲ့ဒီခက်ကရင်စလိုက်တဲ့လုပ်ငန်းစဉ်ဟာဦးဇင်းတို့ရဲ့ဗမာပြည်မှာထေရဝါဒဗုဒ္ဓဘာသာလို့ဆိုခဲ့တယ်။ထေရဝါဒထဲမှာမြန်မာဟာမျက်နှာပန်းပွင့်ခဲ့တယ်။ပြင်စမတန်ဃာယနာစတ္ထမတန်ဃာယနာရဲ့လို့တန်ဃာယနာတွေတင်ပြီးတော့မှသာသနာမှာမျက်နှာပွင့်ရတဲ့ဟာကမာဘာသာဖွဲ့ပြီးနောက်မှာပဲ The Face of Tara ဆိုပြီးမှဝိရတူရောမျက်နာကြီးနဲ့တိုင်းမဂဇင်းမှာပေါ်ပြမြန်မာပြည်ရဲ့သာသနာအိုးမဲ့တုတ်ခဲ့တဲ့ကောင်ဒါကိုပဲသာသနာပြုတယ်ဆိုပြီးတော့မှလူတွေကိုအယုံသွင်းအမှားရိုက်ပြီးလွဲစေတာဘေးတီးတွေနဲ့တဦးတယောက်တည်းမဟုတ်ဘူးအစုလိုက်အဖွဲ့လိုက်အဲ့တော့အဲ့ဒီရည်စလိုက်တဲ့ဟာသာသနာဟာနိုင်ငံရဲ့မျက်နှာကိုဖျားရဲ့မျက်နှာပါဦးဇင်းတို့တွေနိုင်ငံခြားရောက်သင်ငန်းဝန်းနဲ့မြင်လာပြီးမေးမြန်းစုံစမ်းကြတာဒီကိစ္စပဲဒါလားမင်းတို့တွေက terrorist အုပ်စုတွေလားအဲ့တော့ဓာတ်ရိုက်မတတ်ပေမဲ့လည်းတတ်ဖို့အတွက်အားပေးအားမြောက်ပြုတဲ့လူတွေအားပေးအားမမြောက်ပြုတဲ့အဖွဲ့စည်းတွေလားဒီလိုပုံစံမျိုးတစ်ကမ္ဘာလုံးမှာရိုက်ခတ်သွားတာအဲ့ဒီဝိဒတူဆိုတဲ့ကောင်းတယ်ဒါကိုလဲမစိုးရင်တိုက်ကြီးက
ဘာမှအရေးမယူနိုင်တဲ့ဘဝ။ဒါရီယာသူတို့ဆင်လာဆရာဇင်ရဲ့ဇက်ရဲ့ချထားတဲ့စီမင်းတွေဆရာတွေကတော့အကုန်ကွယ်လွန်သွားပါပြီ။ဆရာစကားတသွေးမသိလိုက်နာမယ်။သူတို့ရဲ့ဆရာဆရာဘာလို့လဲ။ဖခင်ရဲ့မျက်နာလား။ဖះကြောင့်လားဒီဆရာတွေကြောင့်လားဆိုတာလည်းမကြီးခွခွဲမသုံးသက်မဆုံးဖြတ်နိုင်တဲ့ဘဝမျိုးတွေအဲ့ဒီရတွေတဆင်ပြီးတဆင်တက်လာတာအခုຫນွေဥတော်လံရေရောက်လာပြီຫນွေဥတော်လံရေရဲ့အခင်းချင်းတော်လံရေမဖြစ်ခင်တော့ရင်သူတို့တွေခြေပုံးခုန်နေကြတယ်ဆိုတဲ့လုပ်ငန်းစဉ်တွေဟာလည်းတမိုင်းတွေဟာတဆင်ပြီးတဆင်အမှန်တရားတွေပေါ်ပေါက်လာရွှေဝါရောင်တော်လံရေတွေကပြည်သူတွေရဲ့ကိုစားတန်ဃာဆိုတာအညောညာနှိပ်တိတာပြည်သူနဲ့ဓာရိုက်ဆက်နွယ်နေကြပြီးမှချင်းချင်းမှီနေရပြည်သူချမ်းသာရင်တန်ဃာချမ်းသာတယ်ပြည်သူဆင်းရဲရင်တန်ဃာဆင်းရဲတယ်ဒီတွေရဲ့လုပ်ငန်းရှင်တွေကတို့2000ခွန်ရွှေဝါရောင်တော်လံရေးမှာကောင်းကောင်းသိခဲ့ကြ2000ခွန်ရွှေဝါရောင်ဟာပြည်သူတွေဆင်းရဲကြက်တဲတဲ့အတွက်ရွှေဝါရောင်တော်လံရေးဆိုတာတန်ဃာတွေရဲ့ဥဆောင်ပြီးပြည်သူတွေလှုပ်မရလို့ရှေ့ရတယ်လှုပ်ခဲ့ပြီးတာအဲ့တော့သူတို့တွေမှာအာနာပြန်သိမ့်မယ်ဆိုတဲ့အစီအစဉ်ရှိတဲ့အတွက်တန်ဃာတွေမထွက်လာအောင်2000ခွန်ရွှေဝါရောင်တော်လံရေးရဲ့သင်္ကန်းစာယူပြီးတန်ဃာတွေပြန်မထွက်လာအောင်သက်ဆိုင်ရာဘုန်းကြီးကျောင်းတွေမှာစောစောစီးစီးသူတို့တွေဟာကျောင်းအသေးရစပြီးတော့မှအကြီးအလိုက်သိမ့်ပေါင်းရာချီထောင်ချီလှူပြီးတော့မှဒီလိုကိစ္စတွေမှာမပါဘဲဖို့နိုင်ငံရေးနဲ့မဆိုင်ဘူးဆိုမှသူတို့ state sponsor တွေနဲ့ဒီမပါတာခေါင်ကိုင်အုပ်စုတွေကလှုပ်ရှားနေတာကျောင်းနေကြီးသွားတဲ့လုပ်ငန်းကျောင်းနေမှာဆိုရင်ဂရေတရာစီမံကိန်းဆိုတာမျိုးထိတော့လှူကြတာမျိုးတွေအကုန်လုံးပိတ်စစ်အစိုးရဆိုတာနတ်တယ်နှစ်ပေါင်း60ကျော်တိုင်းပြည်ကိုအုပ်ဆိုးလာတာဗမာတွေရဲ့ထုံနှန်းစင်လာရလဲပုဂံခက်ကတိုင်ပြီးတော့မှဗုဒ္ဓဘာသာဗမာလူမျိုးဘာသာရေးကိုအလေးထားတယ်ဦးစီးကြတယ်ဆိုတော့ဖုန်ကြီးတွေဟာဩဇာညောင်းတယ်လူလူချင်းပြောလို့မရတဲ့ဖုန်ကြီးတွေပြောလိုက်ရင်လူလူချင်းဆယ်ယောက်အုပ်ချုပ်လို့မရဘူးဖုန်ကြီးကဒါဟာအရှိန်အဝါဖုန်ကြီးတွေရဲ့ရက်တီချက်မှန်ကန်တယ်ဆိုတဲ့အရှိန်အဝါရဲ့အရှိန်လေးတွေရှိနေသေးတော့ဒီအရှိန်ကိုအသုံးချပြီးနိုင်ငံရေးမှာဆွဲယူသွားတာအဲ့တော့ဒီနေ့ရွှေဝါရောင်တော်လံရေးကာလကိုပြန်စဉ်းစားကြည့်တော်လံရေးမတိုင်မီကရင်special plan နေနဲ့မဘာသာခေါင်ခိုင်တွေနဲ့ state sponsor တွေနဲ့ပူးပေါင်းပြီးတော့မှစစ်တပ်ကစနစ်တကျစစ်မိတ်ဆာတွေဟာကြိုတင်ကြံစီပြီးစီမံခဲ့ကြပါတယ်ဒါတို့ပြည်သူတွေကောင်းကောင်းသိဖို့လိုတယ်ဟောဒီနေ့ဒီချိန်တော်လန်ရဲ့နှစ်နှစ်တာကာလမှာဘာတွေဖြစ်လာလဲဆိုတော့ဒီနေ့ဒီခေါင်းစဉ်ထွက်လာတဲ့အကြောင်းရင်းဟာအဲ့တော့ကန့်ဘလူးနယ်မှာဝါတော်ဝရလို့လက်နက်ကင်ရဲ့ခေါင်းဆောင်အကြီးအမှုဖြစ်လာတဲ့ဘုရားစာကာစာရဲ့လက်ဝေကံတာဝန်ခံအဖြစ်နဲ့ဆောင်ရွက်ပြီးတော့မှလူတွေစီယုံလာစာပေးလက်နက်တွေနဲ့တော်လန်ရေးရဲ့စူးညောင်းခလုတ်ဖြစ်အောင်လုပ်ကြတာမကွေးမှာပေါက်ကိုတော်အဲ့တော့အခုတာယာဝတီဘက်မှာဆင်းလာပြီးဝီရသူဆိုတဲ့ကောင်မဘာသာတည်းအဖေလို့ဆိုရတဲ့ကောင်အဲ့တော့သူတို့တွေဟာဆင်းလာပြီးဗာလို့လဲဘုန်းကြီးတွေပဲဦးစီးပြီးတော့မှသူတို့ဘုန်းကြီးဩဇာညောင်းတဲ့နေရာမှာလက်နက်ကင်တပ်ဖွဲ့တွေဖွဲ့ဖို့ပါအဲ့တော့ဖျားမျက်နာကြည့်မှလာဒါတို့ပြည်သူတွေတေချာစဉ်းစားဖို့လိုတယ်ပုဂ္ဂိုလ်တူတယောက်ကိုကြည့်မှလာဓမ္မနဲ့အဓမ္မဟာအင်မတန်မှကွဲကွဲပြားပြားရှိပါတယ်အဲ့တော့တိုင်းပြည်ကြီးအခုလိုနရသိန်းငရဲထဲမှာကြနေရတဲ့လုပ်ငန်းစဉ်ကြီးမှာဘသူတွေကြောင့်ဖြစ်တာလဲအကြောင်းတရားကိုသေချာရှာကြ PDF တွေလက်နက်ကင်လာမှ PDF ကြောင့်ဆိုတာမျိုးအပြစ်မပြောကြနဲ့လीစပြီးတိုင်းပြည်အာနာသိန်းတော့လက်မခံပါဘူးလက်သုံးချောင်းလေးထောင်လို့အလွှာပေါင်းစုံကတွေမှာဆန္ဒပြကလေးရမမတန်လမ်းဘေးမှာဒူးထောက်ပြီးလက်အုပ်လေးတွေမိုးပြီးတော့မှ
စီဒီယန်လောက်ကြပါမပြစ်ကြပါနဲ့ဆိုတာမျိုးတွေနဲ့ခခရရတောင်းပန်ပြီးငိုယိုပြီးတော့မှတောင်းပန်တိုးရှိုခဲ့တာဒါကုံမှလက်မခံခေါင်းနဲ့ကြီးပဲစနိုက်ပါနဲ့ပြစ်ဒီလိုတတ်ဖြတ်လာတဲ့အချိန်မှာမုံတရားဟာအဆုံးထိရောက်သွားတဲ့အချိန်မှာလက်နက်စကင်လာတာကိုပဲ PDF တွေကြောင့်တိုင်းပြည်ပြတ်ပါတယ်ဆိုတော့စစ်ဘောမမီဒီယာတွေကလည်းဝါဒဖြန့်သူတို့စစ်အုပ်စုတွေအဲ့တော့ဒီနေ့ဦးဇင်းတို့ပြောချင်တာကစွန်းစံတွေကကြွက်ချီးများဆိုတာအဓိကပြောချင်တာဟောဒီသာသနာထဲကထွက်လာတဲ့စကားဖြစ်လို့သာသနာရဲ့အနွယ်ဝင်ဖျားမျက်နာမှမကြည့်ပိုက်ဆံကြွေးမွေးထောက်ပံ့နေတဲ့ဒီစစ်ခွေးတွေရဲ့အတုံးတော်ခံအတုံးချခံဖြစ်နေတဲ့အဲ့ဒီမဘာသာခေါင်ကိုင်နဲ့မဘာသာအကြီးမှုတွေဆိုတဲ့လူတွေကိုပြောချင်တာပါအဲ့တော့တိုင်းပြည်ကြီးဒီလောက်ထိနရသိငရဲထဲမှာမျက်မြင်ပြည်သူတွေနေစဉ်နဲ့အမျှအိုးအိမ်ဆွန့်ခွာထွက်ပြေးနေရတယ်ဒီနေ့နှစ်နှစ်အတောအတွင်းမှာအိမ်ပေါင်း9000ကျော်မီးလောင်ပြာချပြီးသွားပြီစစ်ဒုက္ခစစ်ပြေးတွေတန်းချီဖြစ်နေပြီတိုင်းပြည်မှာဆင်းရဲမွဲတေအစာငတ်တဲ့အဆင့်လောက်ထိရောက်နေတဲ့ဒုက္ခတဲ့ပေါင်းက15သန်းကျော်နေပြီအဲ့တော့အဲ့ဒီလုပ်ငန်းစဉ်တွေကိုတို့ပြည်သူတွေကောင်းကောင်းသိရှိဖို့လိုပါတယ်တို့ပြည်သူတွေကောင်းကောင်းသိရှိဖို့လိုပါတယ်ဒီရဲ့နရသိန်းငရဲကိုဖန်တီးတဲ့သူတွေကဘယ်သူတွေလဲဒီငရဲကလွတ်မြောက်အောင်ကြံဆောင်ကြမှာလွတ်မြောက်နေတဲ့လူတွေအားပေးရမယ့်ကိစ္စမှာဒီငရဲကိုဖန်တီးသူနဲ့အတူရောရောင်ပြီးတော့မှမိမိတို့ရဲ့လာဘတက္ကာယတိလောကကိုကြည်ပြီးသင်ဝတ်ထားတဲ့သင်္ကန်းကိုမှအာမနာဖခင်ရဲ့မျက်နာကိုမှအာမနာဖခင်ချမှတ်တဲ့မူဝါဒတွေနဲ့ဆန့်ကျင်ပြီးတော့မှတိုင်းပြည်ကိုငရဲအဖြစ်ဖန်တီးတဲ့သူတွေနဲ့ပေါင်းပြီးအတုံးချခံနေရတဲ့လုပ်ငန်းစဉ်ကိုပြောချင်လို့ပါအဲ့တော့ဒီမပါဒခေါင်ကိုင်းနဲ့မကဘူးတန်ခါမဟာနာယကအစအဲ့တော့ဘာမဟုတ်တဲ့ kid me Facebook သုံးတာ Twitter သုံးတာလောက်လေးတွေကိုစာကိုတတိဒဏ်ကြီးနဲ့စာထုတ်ပြီးမှမသုံးဖို့တားမြစ်ပေမဲ့ဟောဒီလိုလက်နက်ကင်ပြီးแท้แท้ဝင်ဝင်နိုင်ငံတကာစာမျက်နှာတွေအထိရောက်လာအောင်သတင်းတက်လာတဲ့လုပ်ငန်းစဉ်တွေကြောင့်မတားမြစ်စာမထုတ်နိုင်တာအဲ့တော့အရင်စစ်အမြင့်မြေဆိုတာအဲ့တော့စကားစတွေနဲ့စစ်ဆိုးရတွေနဲ့ပူပေါင်းနေတာတွေသည်သူတို့ရဲ့နောက်ကျောရတွေတောက်တိုင်ဖြစ်ရှိနေတဲ့ဟောဒီမဟာနာတအုပ်စုလုံးမှာပါတယ်လို့ဦးဇင်းတော့ပြောချင်တာပါပဲအဲ့တော့စွန်းစံတွေကကြွက်ချင်းများကကိုကကြွက်ချီးတဲ့ဆွန်းစံများအဆင့်ဖြစ်နေပြီလို့ဦးဇင်းကဒီလိုပဲပြောချင်တာအဲ့တော့ဆွန်းစံနဲ့ကြွက်ချီးဆိုတာမှာဆံများများနဲ့ကြွက်ချီးရနည်းနည်းအခုဟာကြွက်ချီးများများဆံကနည်းနည်းအဆင့်ရောက်နေတယ်လို့ဒီလိုပဲဆိုချင်တာပါအဲ့တော့ဒီနေ့ဒီကောင်းစဉ်နဲ့အဓိကပြောလိုတာကဦးဇင်းတို့သာသနာတွေကထွက်လာပြီးတော့မှဖခင်မျက်နှာကိုကြည့်ကြပါပြည်သူတွေရဲ့မျက်နှာကိုကြည့်ကြပါ